Okay. Hello. Sawadika tukon. Indonesian is slow down, piani. Yelah, choose unai dah garam. Mabia mesin es sabway kaum dia, no. Ibuaya ro jenaruh sabi ubin kudia sabi bay bahasa okama. Ya. Okay. Ibuaya sama lah ya, sini. Kubur lah, no. Dah dia boleh kumpulan lagi, perlu dia. Bici dah. Okay, bah. เลยเลยตัวเท่าไรไปวันนี้เลิกตัวกูอยากจะเอาไปเท่าไหร่เนี่ยแล้วเนี่ยจีบุญธรรมมาบอกว่ากางวงชินีน้องเสียอะไรจะเอาเงินอะไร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 เง
ကျွန်တော်ကကိုရောကိုရောခင်မှာကိုရောမှာပြည်တာဟမ်ဘယ်ချမ်းဝမ်းလက်ပါဟမ်မချမ်းမလို့ဘန်ချမ်းတော့မှာစာပေးတွေပါဘေးကံပြတ်မပေါ့ကူဒီရုစာပြီးကကြီးပွဲတွေစက်ပါလို့လာကြည့်မလို့ပါကကြီးပွဲလောလောဆယ်မရှိသေးပါဘူးเนาะဟာပြီဟုတ်ကဲ့ကိုလွင်ပြောပါကိုလွင်ဟုတ်ကဲ့ပြောညပိုင်းပုံပါဆောဟုတ်ကဲ့ဟုတ်တက်လုံးပါရာစလစ်ပို့ထားမေးဦးနော်ကိုလေနောက်ပိုင်းမရတော့ဆောင်းလို့ပို့ပြတယ်ဘယ်နှဘွေးတဲ့ဟင်းကုန်ပြီတရေပါပဲတက်တယ်ညီကြီးဟုတ်ကဲ့ဘောဒီခဏလေးနော်တရေပဲများတယ်ညီကြီးကဲကြီးရကိုတရေပါကပဲတက်နေတယ်ဗျာနော်ကိုတရေပါပဲတက်နေပါတယ်ကျွန်တော်ညကိုနေအောင်ကျွန်တော်လည်းဖုန်းနဲ့တိတိအောင်ထိုင်နေတယ်။တုံးတဲ့တော့မလာပါတော့။ဆိုရင်တော့ဒီချက်တော့ပြေးပြီပါလား။အေးပြေးမယ်ညီ။ညိုးဝင်လာပြီ။အဲ့လိုနေတယ်။ညပွဲတွေပြီးမှပဲလုပ်လို့ရမယ်နော်ညီ။တောင်းလဲမရဘူး။အဲ့ဒီနဲ့ချက်ချက်တိုင်းနဲ့ချက်ချက်ပြေးတော့အဲ့လိုမျိုး။ခင်မှတ်ကတော့ညရတာလူတိုင်းမဝင်နိုင်ဘူး။ဒါမှမဟုတ်ဘာကြီးပိုက်ထိုးသွားခဲ့တာဖြစ်တဲ့တော့တူဝမ်းမှာဒီနေ့ကျွန်တော်ညကိုနေအောင်ကျွန်တော်လည်းဖုန်းနဲ့တိတိအောင်ထိုင်နေတယ်။တုံးတဲ့တော့မလာပါတော့။ဆိုရင်တော့ဒီချက်တော့ပြေးပြီပါလား။အေးပြေးမယ်ညီ။ညိုးဝင်လာပြီ။အဲ့လိုနေတယ်။ညပွဲတွေပြီးမှပဲလုပ်လို့ရမယ်နော်ညီ။တောင်းလဲမရဘူး။ဟုတ်ကဲ့ပြောပါတရေ38ပေါက်နေတယ်ကိုကြီးမက1 2ပဲဘာမှမကွာသေးဘူးဟုတ်ကဲ့ဟောသွားတယ်ကိုတရေပါကကိုကြီးကဖြစ်ထားဟာကြီးလက်လိုက်เอ้ยล้ํามาซะได้อยากกินไส้อ๋อโหลนี่ไงအားလုံးမရလေအလုံးကြီးလေစေခွန်ဟုတ်လား
三零八干啦。哦，没背面，没背面哦。这是一块。那你那那啥呀？啥不？你那玩意儿？啊？过来，过来，过来，来来来，来来来，聊，咱俩聊，来不来？来，我来呗。好，走吧。我来，多少了？几倍的？那明天也过年，叫明天多少？三倍多少？明天还。你也得晒红叶子哦，三零八干的比较好一点，那干的比较好。给嘛个了 ，three over， 喏，知道不？我们多少人？我们比蛮多人没？哎，你那边？哎，你来，你来，你来，我们你。OK OK OK。啊。哎，还是不聊呗呢？哎。哎嘛，还嘛呢？还嘛？啊，六一七，好嘞，三嘞。Okay, my girl, three over, baby, no? Come on.Okay, pay the river, no? Sorry, 好嘛嘞，姑爹耶。
啊，别买了，让我明天出来扫呗，俺给丢人物，明天把那丢人物再扫呗，俺不要钱，看到没有？跳过去，后扫。好球，飞了，飞了，飞了，哇！飞机了，飞机了，没事情了。跳，跳过去。飞机了。我来了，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 来，丢了，没得包的，丢的包在外头。他包在外头，他包在外面。干了，兄弟！他包在外头。上上上！别别别，上了。妈，不闹了哈。不派。秋丽。不派了，过的夜。秋丽。秋丽。马林他比，哎，估计要摆脱多了，兄弟。秋雷，秋雷，秋雷，师傅，师傅吧，妈个，那进来。喂喂喂！这边铺的比较干了，喏，干比了一点。老弟，老弟，快老弟，老弟，阿罗贵。好贵。阿妈，这边铺了。哎哎，这个没。好，没错，那了，完了。我这边铺起完了，几个了，几个了。来，西罗来。他一万的里。喂。阿弟。啊，可以，他一万里的长下面。阿弟。哎。来来来。来来这里呀，来来这里。我干那边的，来来这长下。来来这里呗，哎。唱呗，唱呗。这边有点不错啊，不错啊。哪里呢？啊？唱呢，那边那边。那边咯。哦，那边不录音。这怎么看呢？这怎么看？不注意啊。哎，咋了？我忘了进了，丢了什么？Hello。他一百个，有吗？他一百几的？那里面的哪里？有没有奥莱的呢？啊，好贵，有没有叫奥莱的？给嘛？给湖南的啊，没办法。湖南嘛。给奶铺吧。老板，我老板，我们家老板。哎，妈的，这不用阿婆老板，老苏呢？白米里吧，特定时间的可以，好改变。要来面来来接，白米俺都吃吧。白干嘛表糊的，地老板做那个，没意思。白一百个，白一百个就看那扫盲了。妈个，单铺片的，铺单嘛，妈的那里。好嘛嘞！
ီးပါတယ်ကျော်ရဘလူးလွတ်ထွက်လာပြီပေါ့ဟိုင်းစားပဲပိုက်တို့သွားခဲ့တယ်အေးဖာဘာဖာလဲမမလဲဒီဖာကတော့ကြောက်ဖာပါတော့ကျွန်တော်တကယ်ကိုစားလို့ဝါလို့အင်မတန်ခက်ခဲတဲ့ကြောက်ဖာပါနော်ဒီဖားကျွန်တော်တို့အစိပ်ပြင်းပြင်းလေတံပြင်းပြင်းနဲ့អော်တဲ့ဖားပဲဒီဖားကတော့မမကြီးနော်ဒီရေးကြီးနေခံရပြီအရင်ဘက်ကလည်းဖြစ်ခံရပြီဟုတ်တယ်လို့တရေတော့စံလင်းနဲ့တွေ့တိုင်းလက်ရှိလည်းပြီးခံနေရတယ်ဟုတ်တယ်လို့ကိုစံလင်းချင်းဆက်တဲ့နေရာမှာတော့ပိုင်းကိုတရေတော့စိတ်ကျွတ်တဲ့လူတွေဆိုတော့ရှုံးတက်ပဲဖြစ်တရေပြင်းပြင်းနေပြီဟုတ်တယ်ကဲမကတော့10မှတ်4မှတ်ပြကဲဖာကြီးစားပဲပိုက်မကြော်တဲ့အတွက်ဖိုးလက်ပါမိသွားပြီကတုံးလေးမနေထားတယ်ကိုတရေကောင်းပါတယ်ဖိုက်လက်ပါလေမော်လေးဘလိုရပြီပြီလေဘဝသမားတွေတင်းဆွာတော့ကိုငါမမိတာပဲအားနေချက်ဖြစ်နေတယ်ဟုတ်တယ်လို့ကြော်ကြီးလို့မင်းလာခဲ့လိုက်တော့လို့ဟုတ်ပြီကြော်ကြီးမင်းဘဝတွေနေမှာရဖာကြီးကဟိုအပေါက်ကဟိုဘက်ကဖိကြံတောင်းနဲ့တွဲတဲ့ဖာကြီးလားဟုတ်ပါတယ်ဗျနော်ကျော်တို့ရှမ်းနဲ့တွဲဆော့တဲ့ဖာကြီးပါဖာဆရာကြီးရဲ့ဆန်လေးဆန်လေးကဟုတ်တယ်အခုပြန်ပြေးပြီးတော့အခုစီကောင်းဖို့ဘယ်လိုဆက်သွယ်ရမလဲစကိုင်းစကိုင်းကောက်ကိုဆက်သွယ်လိုက်ပါဗျာနော်စကိုင်းစကိုင်းကောက်ကိုဆက်သွယ်ပေးပါဟာဟာမှန်ပါဗျာဒီမှာကတော့တန်းဖိုက်ပါကဲကျွန်တော်တို့တန်းဖိုက်မှာလှမ်းရိုက်သွားတဲ့ဖားကြီးရဲ့ဘဝလည်းအင်မတန်မှပြင်းထန်နေပြန်နော်ဟုတ်ပါတယ်နော်စကိုင်းစကိုင်းကိုဆက်သွယ်လိုက်ပါကိုတရေကိုတင်ကိုကောင်းပါတယ်ပါစားဆိုလစ်ကောင်းနဲ့ဖားကြီးနဲ့ဟုတ်တယ်ဗျလစ်ကောင်းကောင်းနဲ့ဆိုဖားကြီးကိုမနှဲဆော့ရမယ်ဟုတ်တယ်ဗျနော်ကဲမြင်းနေတိုင်းမှာเนาะကျွန်တော်တို့တန်းဖိုက်မှာကျွန်တော်တို့လှမ်းရိုက်တဲ့ဖားကြီးရဲ့အသက်ချင်းနေတယ်တကယ်ကိုကောင်းပါတယ်เนาะဘောဖားရူဖားမဟုတ်ပြကြောက်ဖားဆိုရှောက်သွားလို့ပဲမာကြောနေခဲ့ကိုတရေစားဖို့ကတော့တော်တော်စောင့်ရမယ်အင်းအင်းလေးရရတယ်ဒုံးလေးမနေထားပြီကိုတရေပုံးလဲတဲ့ဟာကောင်းပါတယ်ရှိမှုတူပုံးလဲတဲ့ဆော့ဝဲကူအောင်မာကြီးရာဘူးလားပလေးစတူးမှာတောင်းလိုက်ကဲမကတော့ဖိုက်တန်းမှာဖိုက်တန်းမှာဘသူတွေကြိုက်လွမ်းလဲစောင့်ကြည့်ရမယ်ဗျာဟုတ်ပါခလားကဲစစ်တန်းဖြစ်သွားပြီကဲဒီနေ့ညရဲ့ပွဲစဉ်ကတော့ဖားစားသောတရေဖြစ်မလားတရေကိုစားသောဖားဖြစ်မလားစောင့်ကြည့်ရအောင်အေးအောင်ဟိုဒီမြိုက်ကြီးတယ်မကြည့်နဲ့ကွာမင်္ဂလာပါကိုတန်လျာနဲ့အားပေးနေပါတယ်ဖူခတ်ကလာတယ်ဖားကြီးကိုအရှိကြီးဟုတ်လာတယ်ဟုတ်တယ်ကိုကျော်ကိုကဟာကိုကကျော်ကြီးအမှန်နေပြန်နော်ကုရကရေးလို့မှန်တယ်လို့ကိုကြီးဖေးဘူးသိသောပြန်မတွဲသေးဘူးလားမတွဲသေးပါဘူးပြန်နော်ပိတ်ထားတာကတော့လုံးပါတယ်ကွာတယ်ဒီလူနဲ့ဒီလူဟုတ်ကဲ့ဗျာကိုစိုးနိုင်ရေနော်ကိုကိုကိုတရေဘောပိတ်ထားတာဆရာတင်ပါကွာပတိရပတိလို့တရေကြီးအပြောမလုံးနဲ့အလုံးနဲ့တက်တည်ပြပါတယ်ဟုတ်ကဲ့ပြနေပါပြီနော်ပတိတရေဒီဖားကိုစားရင်သွားကျိုးလိမ့်မယ်ဟုတ်တယ်ကဲကိုတရေတော့ဒီဖားကိုစားရင်သွားကျိုးမလားအစားထိုးရမလားဆိုစောင့်ကြည့်ရမယ်တို့ဘာရရဟောကိုဘကေမမ်းမဖန့်ခွေးတူတော်တယ်မလောက်ပါနဲ့တို့ဒီတိုင်းတိုင်းလဲကျွန်တော်တို့ထက်သီးညောင်းလောက်ပဲရှိတာပါ
တရေဖဏမစည်းသေးလို့တယ်မလောက်ပါနဲ့လို့ကိုကြီးဖဏတော့မစည်းခိုင်းပါနဲ့အချောင်းကတောင်းပန်ပါလေပြောင်းဆန်လို့မရရင်ပြောင်းဆန်နေခါကျိုးကုန်မှာဆိုလို့ပါရတာရောရတယ်မာတင်ထားပြီကိုတရေစီဆိုစီဘာဆိုဘာပဲဗျာနော်စစ်တမ်းမှာလက်ပန်းမှာအထစ်တို့ကိုခတ်တဲ့ဖားကြီးလာတယ်ဟုတ်ပါတယ်ဗျာနော်လက်ပန်းမှာမပြတ်တမ်းဆော့နေတဲ့ဖားကြီးပါလို့နော်ကျွန်တော်တို့အဲ့ဒါတော့အားအိုးနောင်းတော့နော်ကိုတရဲတော့ level 2000နဲ့ပြတ်ကိုတရဲတော့ level 2000ခေါ်ထားတယ်ဗျခါကြီးကောင်းပါလေအဲ့တော့ဟိုလေးလိုက်လို့ပြောတယ်။အမင်းတို့ကြီးအမင်းတို့ကြီးချင်းတော်ကြီးပြောဖို့ချောင်းတော့ပါရှင်။ဝေးသွားခဲ့တယ်။11စစ်ပါ။ဒီရေဖနက်စီတာကျွန်တော်ဟယ်လိုဟုတ်ကဲ့ဘွားအလီကြီးမှယူနေပြောတယ်ကိုကြီးဆောင်းတာဟုတ်ကိုကြီးဟောမာတဲ့ဖားကြီးဒီတိုင်းပဲကြီးလိုက်ပါကိုကြီးဒွာ2000ခေါ်နေရကိုကြီးဟောဒီဒါပြီးရောတော့ပြင်းချင်းပြန်ဟုတ်ကိုကြီးဟုတ်အရောယူပါအရောယူပြီဟဲ့အရောယူပါတော့မနေပဲပြီးတော့ပါလေအမဝေးဝေးနေတော့မာနေထားတယ်ဘောင်းနေပြကိုတရင်ကဲမှာကတော့စစ်အလဲပါဖြစ်နေပြီဗျာနော်တရေကြီးနဲ့ဒီဖားကိုစားမယ်ဆိုရင်တတိထားဟာဒီပါကအစိတ်တွေပါတယ်ဟုတ်တယ်ဗျာနော်ကောင်းကောင်းတင်ပွဲမရှိဘူးလားစနေနေ့တင်ပွဲရှိပါတယ်နော်အေးလို့ဖားမျိုးတရေနဲ့တွေ့ဟုတ်တယ်လို့မမကြီးလို့ပေါင်ကျော်ဦးရေစနေနေ့ကြာလိုက်မှာမဟုတ်လားကိုစံလင်းဘက်ကယူပါမယ်ဟုတ်ကဲ့ပါဖားကြီးခွားကလည်းငါသာမမိတာကောင်းချက်กว่าအေးလို့ကြော်ကြီးမင်းတင်ပေးထားတာလားဖားကြီးကဒါအတီးတာနော်ဟုတ်တယ်လို့ตาดีဆိုလက်ပန်းမှာမပြတ်တမ်းခတ်နေတာဝို့လို့အဘပေါပြနိုင်ရင်လှုပ်ပွဲပြောခံရအောင်မယ်တဲ့အေးလို့ချင်းဆွဲတာတော့ဆွဲနေကြတာပဲအသလွတ်ချနေကြတယ်ညိနေချင်းလို့မင်းပြောဆိုလှုပ်ပွဲဆိုရင်လည်းအရှုပ်ထဲမှာတုတ်ဆွဲပြီးတော့အုပ်ခွဲအောင်ရှိတာပဲအပီးနေပါလေဖာကြီးဟုတ်ကဲ့ပါဗျာစဗီချင်းပါဟယ်လိုဝဒီခာမင်္ဂလာပါဦးကျော်ဗျာဘယ်ကြမ်းလို့အဲဒီတားနေတဲ့ဘက်ကလားစဗီအလေးပါဟိုမှာ1000လို့2000လို့ယူရင်ယူမယ်တဲ့ဗျကိုသေးရရတော့ကြိုင်လေချားပေါ့ဆွဲနေတာပဲသူများလည်းဆွဲတာမနေတော့ဟုတ်ဘူးဟောဘွားတော့ပါစားတော့ဖာကြီးอยู่တယ်တုံးတော့မလဲโอเคကြောင်း2000ခေါ်လိုက်မလားโอเคโอเค2000ခေါ်လိုက်မလားဒီဦးလေးသူက2000ကယူနေပြောတော့ဟုတ်တယ်ဘောဘာဆန်လင်းက5000ယူတယ်ဆန်လင်း5000ယူတော့2000ပြောင်းစုလိုက်အာဆန်လင်းကတစ်ပိုင်းတစ်နိုင်ပဲတဲ့ဆန်လင်းကသူတစ်ပိုင်းတစ်နိုင်5000ယူမယ်အကိုတေးက2000ပြည့်မှယူမယ်ပြောတယ်ဘယ်လောက်ယူလို့အဲ့လိုဆိုမလွယ်တော့ဘူးလေ။ဘွဲကပြီးတော့မှယူ7မှ9မှလိုက်စုနေလို့လည်းမလွယ်ဘူး။ဟုတ်တယ်ဟုတ်တယ်။ဘောစီလေးအနေသားရှိတယ်။ဘုရားမတော့ကောင်းလို့။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။
ဟာကောင်းပါတယ်ဖာကြီးဒီအမတ်ဒီအမတ်ကိုဘာလို့ဖာကြီးဘက်ကမယူရဲကြတာလဲဗျာဟုတ်တယ်အဲ့အမှန်နဲ့ယူတယ်ဆိုတော့စဉ်းစားတော့လေမမဖတ်ရင်ခွေးတို့ယူတယ်လို့ဟိုဘက်ကသူ့ဘာသူစံလင်းက9000ယူတယ်ကိုတရေကမယူတာတရေကသူကဟိုမှာကိုတရေကတော့ကြီးတဲ့ဖြဲ6တာပေါ့သူကတရေဆိုတော့6မှာပဲလေဒါကတော့အလုံးပြောပါဘယ်လောက်ယူလဲHello Hello ဟုတ်ကဲ့ပြောပါဟောတော့လေတင်လာတယ်တရေဘောင်းမှာဟုတ်ကဲ့ဟုတ်ကဲ့ Okay okay ဟုတ်ကဲ့ဟုတ်ကဲ့ဖုန်းမချနိုင်တော့အဲ့လိုကိုစန်လေးကိုစန်လေးဟိုးကိုစန်လေးကိုတရေ2000ယူမှာလားတဲ့2000လုံးယူမှာလားမလီဦးလေးရယူမှာရယူမှာကိုစံလေးကို9000ယူမှာဆိုကိုဖြိုးက1000ပဲယူပေးမယ်တဲ့အမတ်ကြီးရပါဘာကြီးရအောင်ကို9000ယူမှာဆိုဒီမှာကိုဖြိုးက1000ပဲထည့်ပေးမယ်တဲ့โอเคโอเคလေးဘယ်လောက်မှယူသေးဘူးမလားခုကအမတ်ကြီးကအဘောစီရေမယူသေးဘူးတဲ့ခဏလေးပါတဲ့အမတ်ခုနမှ7မှဖြစ်နေလို့တဲ့ကိုစံလေးကတော့9000ယူတယ်သူ9000ယူတယ်ဘောစီက1000ပဲယူမှာဆိုကွာကိုတရေတော့မယူသေးဘူးတဲ့ခုနမှ7မှာမာကြီး6ရက်ဟောကောယူရင်ပြောမယ်လीနော်တရေကွာအဲ့ဒါကတော့မကြောက်တရေကဲမယူတဲ့ဗျာနော်ကိုတရေကမယူတော့တာပါတရေကညံ့လိုက်တာအချားဟိုတမျိုးတွေထင်းနေပါဆိုတော့ကျွန်တော်ပြောပြတာနော်ယူရဲလူကယူတယ်တဲ့မာကိုတရေကတော့သူ့ဘာသူအဲ့လိုပဲသူကနေရင်အဲ့လိုမျိုးစိတ်တူကြီးခေါ်တာပေါ့တော်မှာအမေပြောပါရဲ့ဒါသူကကိုတရေတော့တရေဆိုတော့6မှာပဲလေတရေညံ့တော့အမေကဆရာတော်ဘာလဲကဲမှာ7 12ဖြစ်သွားပြီနော်မယူနေတော့ဟုတ်တယ်ကိုတရေမယူတော့ပါဘူးနော်ကိုတရေစိတ်တူကြီးပြောနေတာဟုတ်တယ်ဗျာနော်ဟိုတခြားဟိုလိုမျိုးပွဲတွေပါနေမဟုတ်ပါဘူးကဲဆာဗီချင်း7တွဲပါဟုတ်ဘောစီဟွာမယူတော့ဟုတ်တယ်ဘောစီရေမယူတော့ဟုတ်တယ်ပြောက်ပြီမကြည့်နဲ့ဟောမှန်တရေကိုစိတ်မတူနဲ့တဲ့ဟိုဘက်ကကြောင်ချီးရဲ့တဲ့ဟုတ်တယ်လို့ဟိုဘက်ကဆန်လင်းကတော့ပြုတ်ပြော့လေးနဲ့နန်းနဲ့ကြောင်ချီးပါတော့เนาะတို့တို့ဒါကတော့သူ့ရဲ့ဒါအထာရွတ်သား18ရက်ထဲကအတက်ပညာတစ်ခုလို့လည်းပြောလို့ရတယ်ဗျစင်ပြူတော်မှာဘဲကင်ကိုဖွင့်လို့ရလာတယ်မလောက်ပါနဲ့လို့အာကြီးနဲ့နောက်ပါနဲ့လို့ကိုပြောနေတယ်နော်ကောင်းကောင်းကဘူးနဲ့တည်ထားလဲဆိုတော့ပူပူတို့ကြာချစ်တို့နဲ့တည်ထားပါတယ်နော်ကဲဒီပွဲပြီးရင်တော့ကျွန်တော်ရဲ့တနေတာလိုက်ကလေးကတော့ဆုံးသက်လိုက်ပြီဗျာနော်ဒီရောတနေတာလိုက်ကတော့ဒီလောက်ပါပဲတို့တို့ဖန်လင်းရွှေမြို့တော်ကြီးကိုပြန်ရအောင်မှာဖြစ်တဲ့တော့ပြန်မအောင်မယ်ပြန်အောင်မယ်နှုတ်ခွန်းဆက်ပါတယ်နော်ဟာကြီးကောင်းပါတယ်ကွာဖားစရာဆန်လင်းပါတယ်ဟုတ်တယ်လို့ဖားကူกินဖို့ကိုပကင်မဲရှိတယ်ဟာတဲ့လောက်ပါနဲ့ဖားရဲ့ရိုက်တာအကျွတ်တည်းဖားဤထိုးထားတယ်လုံးလေးမနေထားပြီကိုတရေအောင်းပါတယ်ကဲမှာ7တွဲပါပဲဗျာနော်ပါစားဆိုတော့နည်းနည်းလေးတော့ကြာမယ်ဗျာနော်ဖာကြီးဒီလိုချတာပြီဆန်လင်းမနေထားလေဖာကြီးကတပ်ပေါက်တော့စုံနေပြန်နော်7ပါ7စိတ်မတူပါနဲ့လွင့်ပေးပါဦးဟုတ်ကဲ့ပါဟောဦးကျော်ရေးလို့စိတ်မတူပါနဲ့ပြောနေရတာကိုတရေဟောတော့ကိုပကင်းရေးနဲ့ညီကိုလည်းအကောက်ပြန်မှုပေးထားအောင်တော့အကိုကြီးအားရင်အေးညီလေးဘလို့ဖြစ်လို့ပါလဲအဲ့ကိုအဲ့ဒါဝေးအကောက်ညီကိုပို့ပေးတာအကောက်ကမပေါ်တာဖြစ်မယ်ပြီးမှအကိုတချက်အဲ့ဖုန်းနံပါတ်ကိုပြန်ပြီးအလွတ်ကျက်ပြီးပြန်ဖို့ပြင်မယ်နော်မပြန်ပါနဲ့ဦးနဲ့နောက်ပွဲတွေရှိအောင်ပါလေနည်းနည်းဒဏ်နေပါလေကြောက်လို့ညီလေးရေအဲ့ဒါကြောင့်ဟုတ်ကဲ့ပါဦးကျော်ရေးလို့ကိုတရေကိုပြောထားပါတယ်လို့ကိုဘနှစ်နဲ့ကိုဘကြီးတဲ့ကျော်ကြီးပါစားညလာတဲ့မလွယ်ဘူးဗျပါစားညလာကျော်ကြီးနဲ့ကတော့မလွယ်ဘူးဗျဖာကြီးနဲ့ကိုစံနေတော်တော်ပြည့်လိပနာအပြည့်ရင်တူတယ်ဆိုဖာကြီးကလည်းပါစားမှာတော့ကမ္ဘာတလောမှာရှင်ပြိုင်ဖို့ရတော့တော်တော်ကြက်တဲခက်ခဲမယ်နော်
ဖိုင်ရပဲတွင်းပဲတဲကထွက်လာတယ်ဖိုင်ရတော့ကျွန်တော်တို့အဲဘာလဲဟိုခဏကြီးလို့ပါလို့ရှိတယ်ဟိုရပါပါရွာလည်းမသိအဲ့ဒီဩလက်ပဒန်းဒါလက်ပဒန်းဖားပါနော်ကျွန်တော်တို့လက်ပဒန်းကလေတော်တွေကထွက်လာတယ်ဖားပါဗျအကောင်ကြီးကြီးအမီးရှိရှိပါပဲနော်ခေါင်းနေပြကိုတရေဟုတ်တယ်အကိုအပေါ်မပေါ်လို့ဗျာတဲ့အကိုအားမရတယ်ဗျာတဲ့ Okay ညီရေပို့ထားပေးမယ်နော်တရေစားပဲအပိတ်ဆိုကိုစလိရေဟုတ်တယ်ဗျာကိုတရေစားပဲခွားစားပဲအပိတ်ပါဝင်းပါဝါတွေထိုးလို့ရတယ်ဗျာမာတင်ထားပြီကဲရပြီကိုတရေမာတင်ပေးလိုက်ပြီကိုတရေလိုက်ထိထားတယ်ကဲနိုင်တွဲဖြစ်သွားပြီကဲအမတ်နောက်ထပ်နှစ်မတ်လောက်တက်ရင်တော့ကိုတရေကြေးခေါ်တော့မယ်နဲ့တူတယ်နိုင်တွဲပါဒီနေ့ပလိမရှိဘူးကဂျင်းရလဲဂျင်းရလဲလွင့်မပေးပါအောင်ကြောက်နေဒီနေ့ပလိမရှိတော့မိသွားပြီကတော့လင်းမနေရတဲ့ကိုသရေကောင်းပါတယ်တန်းတွဲဖြစ်သွားပြီကဲကိုသရေတို့ကြေးခေါ်တော့မယ်နော်ပိုင်မြငါရှစ်ပါနော်ကိုသရေတို့ကြေးခေါ်တော့မယ်နော်ကျေဘာယူမလားနှစ်လောင်းကဲကြေးခေါ်ရင်တော့ဈေးတော်တဲ့ဘာစားမယ်ဗျာဒီနေ့ပလိမ့်မရှိဘူးတဲ့အေးရှိရင်ငါမဲ့ရော်ခိုင်းပါနော်ဟုတ်တယ်ကျွန်တော်နောက်ခါကျပိုင်းမြင့်နေပါထည့်ရေးပေးမယ်နော်ဒီတစ်ခါလည်းကျွန်တော်လည်းလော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 နဲ့ဖြစ်သွားတယ်နည်းနည်းလေးဆက်ပြတဲ့လင်ပြောက်တို့ဖြစ်သွားလို့နော်မိသွားပြန်ပြီကိုတရေဩမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့ရနော်အကိုဖြေးပေးဦးနဲ့တရေစားဘက်ကအပိတ်ဆိုကိုစလဲတယ်မဟုတ်ဘူးဖွားစားပြလို့ရေးထားတယ်လေကိုတရေစားပြကိုတရေဖွားစားပြအပိတ်ပါကျန်တဲ့စားပြထိုးလို့ရရနော်ဘောင်းပါတယ်တင်းဝဲလွင့်ဦးနဲ့ကိုပကင်နဲ့တင်းဝဲကဖြစ်မဖြစ်မသိကြသေးပါဘူးနော်ဖြစ်ရင်လွင့်ပြီမယ်နော်မင်္ဂလာပိုင်းမင်္ဂလာပါတယ်ကိုပကင်ကိုဖြိုးကူတို့ပိုက်ပိုက်ချောက်ပြီခွေဖြစ်လာဗျမတိကြသေးဘူးညီလေးဖြစ်ဖို့ကတော့သွားစားပြပိတ်ပါဟုတ်ပါရဲ့နော်ဒေါ်လေးမနေထားတယ်ကောင်းတယ်ဗျကိုတင်းရင်အိတ်မာလာဟာကြီးညာကီလိုစက်နဲ့မှာအိတ်မလာတယ်တဲခိုးကကလွှဲပေးမိတယ်မိုက်ပြီဟေးအိတ်ဒါအိတ်ချင်တယ်လို့သူလက်ကဟိုမှာမနဲ့ကြအလုပ်ရှိသေးလို့အဲ့ဒါကြောင့်လောကက900ပါထပ်ပေးရင်အိတ်ပေးပါမယ်ကဲလောက900ပါထပ်လွှဲပေးရင်အိတ်မယ်တယ်ဗျာနော်တင်းပွဲတည်ရင်နိုင်ရင်မဖြစ်ဘူးတဲ့ရှုံးရင်ဖြစ်မှာတယ်ဟုတ်တယ်အဲ့ဒါအသေးချာပဲကိုတည်ရသူရှုံးရင်အာတင်းပွဲဖြစ်မှာဖာကြီးဘယ်နဲ့မိသွားပြီဟောင်းပါလေဗျာနော်ကဲအမတ်ကဟုတ်တန်းပါအလေးအလေးအမတ်ဟုတ်တန်းဖြစ်ပါရောဟုတ်တန်းပါခိုးထားပြီဒုံလေးမှတင်ထားတယ်ကောင်းပါလေကိုတရေတန်းဟုတ်ပါကဲတန်းဟိုမှာရမ်းလှုပ်လို့တော့မရတော့ဘူးပြန်တော့ตุลิเดียวเด้เปียนไอ้ไล่เปียนเปียนลุกไล่ได้มาม่าบะเกมไอ้เด้ตอซู้นี่มินทาไอ้ป่วยไม่ชี้ดอกบ่าวเนาะแม่มาย้ายเมลุเด้ไม่ไอ้จ่าบาเน่ลุเด้โกอีเนาะลูซีซีมาอัชแมคว้เน่ลุบะโลแม่มาย้ายเมโดตอซู้นี่ဘောဒီကောင်ကျော်ဦးရေလို့စနေနေ့ကောင်းကောင်းတို့ပြစ်တိုင်းတော်တို့ဖို့ချီတို့တဲပွဲကိုလိုက်ခဲတို့ချွန်ပူလီမှာကိုပကင်းနဲ့မြမြပွဲကိုတဲ့ကိုပကင်းကထွက်တလောက်ရှိမယ်ညမြဘက်ကတဲ့ဟာမလုပ်ပါနဲ့ညမြကကျွန်တော်အရှုံးပေးပြီလားကဲကိုတရေဘေးကိုပုတ်ထုတ်လိုက်တာဖြစ်တဲ့တော့ပွိုင်တန်းပါကဲကိုတရေကိုယုံစားတဲ့လူတွေတော့ပုံမှားပြီးတော့ပွိုင်တန်းမှာတော့အကြိုက်လွမ်းတော့ဗျာနော်စနီညဘယ်သူတွေလဲညီလေးတဲ့အဖို့ချစ်ရဲ့
ပြစ်တိုင်းတော်ရင်ကောင်းကောင်းရပါပြစ်တိုင်းတော်ကတော့နာမည်ပြောင်းထားပါတယ်1D ပါတယ်သူ့ရဲ့နာမည်ကနော်ပြစ်တိုင်းတော်ရဲ့နာမည်ကပြောင်းပေးရမှာဖြစ်ပါတယ်နာမည်က 1D ပါဘောပါကတော့ပူပူရဲ့ကြာချစ်ရဲ့စွမ်းထက်ရဲ့ဖြစ်ပါတယ်ကိုပကင်းနဲ့သူလေးယူလိုက်တော့တဲ့မပြန်မဲနဲ့အေးစေးနေလိုက်တယ်မလောက်ပါနဲ့ကိုတည်းကအမှတ်မိကနီးမှတယ်လှုပ်ချလိုက်ပြီတဲ့ဟုတ်တယ်တင်းပွဲဖြစ်ဖို့များနေပြီတဲ့ဟုတ်တယ်ဗျဘောပါနေအောင်ကပူပူကြာချစ်နဲ့ဖြစ်လောက်ဘူးလားတဲ့ကိုဆန်လေးကမယူလာဘူးကိုဆန်လေးကနည်းနည်းပါးပါးကြက်မယ်ဆိုရင်တော့ပြည်တွင်းပေါင်းကနေတောင်ခုံချတတ်တဲ့လူတွေမဟုတ်ပါဘူးနော်ကိုဆန်လေးကကျွန်တော်တို့အကြက်ထဲတိုးရမယ်ဆိုရင်ကတော့တကယ်ပါနော်ပြောင်းကင်းနေတောင်မှမြောင်းရှင်းနေတောင်တိုးတာမဟုတ်ဘူးလိုက်မရပါဘူးမမကြီးနဲ့အလုံးနဲ့ပါတဲ့တော့ဆိုးနေနော်ထုတ်ပွဲကစားတော့တဲ့ဖလားမျိုးပမာတဲ့မလုံးပါနဲ့ကိုကြီးရဲ့ဒီတိုင်းတိုင်းမှာတိုင်းလောကကြီးမှာအနေရောင်နေမြေတွေဖြစ်နေလို့ပါလို့အမဲရောင်နေမြေတွေခြုံလွှမ်းနေလို့အဲ့လိုပွဲတွေတော့မြောက်မပေးလိုက်ပါနဲ့လို့ဘယ်ကွင်းလဲဆိုတော့ကီလိုစနစ်ကွင်းပါနော်ကီလိုစစ်ဆောင်ကွင်းပါနော်လောက်ပွဲဆိုရင်တော့ကျွန်တော်တို့အရှုပ်ထဲမှာတုံဆွဲပြီးအုပ်ခွဲရမယ်ဗျာနော်ကဲထိုးထားပြီးတော့ဂရုံလေးပိုက်မကျော်ခဲ့ဘူးဆန်လင်းကိုနိုင်တာဟူးစပဲရှိတယ်တဲ့ဟုတ်တယ်ဗျာနော်ကိုဆန်လင်းကြီးကိုနိုင်တာကတော့ဟူးစပဲရှိတယ်ဗျာနော်ယူချွားတဲ့ဟူးစားပဲရှိပါတယ်။ဖာကြီးစပေးဗျ။အော်ဝမ်အော်ဝမ်။မနေထားပြီ။ကိုတရေကောင်းပါတယ်။ကျွန်တော်ပြောသလိုပဲဗျ။ဟိုဘက်ကဖားရတယ်။ရိုးရိုးဖားမဟုတ်ဘူး။ကြောက်ဖားဗျ။ရောက်သွားလို့မာကြောနေခဲ့တယ်။ကိုတရေစားဖို့ဆိုတာတော့တော်တော်ကြိုးစားယူရမယ်။မနေထားပြီ။ဖာကြီးအမလေးကြောက်စရာကောင်းလိုက်တာ။တယ်ဝဲတွေပြောင်းနေကြပြီဟုတ်ပါတယ်ကက်ကြီးပွဲမရှိပါဘူးเนาะဖြည့်ပေးတာကျေသူတင်ပါတယ်ကိုပကင်းဟုတ်ကဲ့ပါတန်တရားခီးတယ်ကိုကြီးတော်ကြီးကြွယ်တဲ့လာတော်သာမင်္ဂလာပါဗျာတဲ့ဒီနေ့ချက်ဖင်မင်္ဂလာပါတဲ့ဝမ်ဝမ်ပွဲတွေပြန်ချမယ်ဟူးစာရေဒီနေ့ငိုင်းကြသွားပြီဟုတ်တယ်လို့ဒီနေ့ကတော့ဟူးစာကတော့မမြူးကြွားတော့ဘူးဗျာเนาะသူ့ရဲ့အယူထားမိတဲ့အကွက်တွေကြောင့်မရှုမလောက်ခံစားခဲ့ရပါတယ်เนาะချွန်ပူလီပဲကွင်းပါလေတဲ့ချွန်ပူလီနောင်ကဲကွင်းပါပါနော်သသာကြီးတဲ့ဝဲတွေပြောင်းနေတယ်ဟုတ်တယ်ပိုင်မင်းအေးသသာကြီးတို့အပြင်ထွက်မစော်သေးဘူးဖြစ်နေဟာကြီးတော်သေးတာဗောဖာကြီးမို့လားကြားကြီးတာဆိုရင်တော့မလွယ်တော့ဘူးဒီကောင်ကနာမည်ကဒီကောင်ပေးလဲပေးတယ်နော်ပေးလဲပေးတယ်ဘာရဲ့သူ့နာမည်ဖာဆိုပြီးကွင်းဒီဘက်ကကြာတွေထူထောက်ခါသွားတကယ်ကောင်းပါလေဗျာเนาะကျွန်တော်ဖားကြီးဖွားကလည်းတရေထောင်ပြင်းနေတယ်ဟုတ်တယ်ကင်ဆောင်မူပြီပါမင်္ဂလာပါကိုပကင်းဟုတ်ကဲ့မင်္ဂလာပါကိုသူရကျော်เนาะဆော့ပေးမယ်ကိုပကင်းရေအေးတော့စတာကွာလို့ချင်းရလည်းမခတ်နေမကြတော့မခတ်ချင်တော့မင်းသားမင်းသားပြီးတော့လုတ်တယ်ကစားတာပြောတာပါတော့ဟုတ်ကဲ့ပါတချင်းမဆူတဲ့မရဘူးလားဗျာတဲ့မရဘူးလို့ဘာဖားနေတယ်ဖပြုတ်လားတဲ့ဖစည်းနေပါမင်္ဂလာပါကိုပကင်းကြီးတွေမင်္ဂလာပါညီလေးကြီးနော်ဖားကြီးရိုက်လို့တဲ့ကိုပကင်းတောင်းတယ်အောင်မလီအော်နေရတယ်ဟုတ်တယ်လို့ကဲ point ဆိုတဲ့အမှတ်ကိုဖားကြီးရောရရှိသွားခဲ့အာဖားကြီးမိသွားပြီပိုင်လေကဲကိုဒီရဲ့တော့ရှုံးနေသွားခဲ့ရပြီဗျာကိုဒီရဲ့ဖားကြိုက်ပြီလို့ဟုတ်တယ်ဗျာဒီဘွဲဒီဇလန်ရဲ့အမိနာမကတော့เนาะကျွန်တော်တို့တရဲကိုစားတော့ဖားပဲဖြစ်သွားခဲ့ပါတယ်เนาะကျွန်တော်တို့ဒီဇလန်ရဲ့ဇကာအမိနာမကတော့ဒါတရဲကိုစားတော့ဖားပါဆန်လင်းကိုမေးပေးပါလေလမ်းကြုံရင်လမ်းကြုံလို့ဝင်လာခတ်တာလားတော့မေးပေးပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြည့်ပေးမလို့ကဲကဲကျွန်တော်တော့ဟိုဟာလုံးလိုက်မယ်เนาะတကယ်လို့အပွဲကောင်းအောင်ပြန်လွှင့်ပေးမယ်ပြန်ကဲတာနဲ့တူပဲပြန်နော်